जेजुरोशिम एगा महापनीता मोगो स्यारो प्याजी अमरा पुराम्यु मिंगला ये ताड मायों जी बोबे नसंग आये तला छाउसे उन्ने नई होचा सुमारो मुआ तो शिंखी मका यहां उबमा भ्या ना हुदो तेका या देखी प्योयें तियारो ဘုဒ္ဓဇင်ရံကြီးပေါင်း60ရှိတယ်လို့ရှင်းစွာပတ်ထားရပါဘုဒ္ဓဇင်ရံကြီးပေါင်း60ရှိနဂါဟုတ်လို့ရှိတဲ့နေရာမှာရှင်ခေမကဆိုတာကတပါးတဲ့သွားပြီးတောကြောင်မှာနေတယ်ဘောဓမေဘီနဲ့နဂါဟုတ်လို့ဝေးတဲ့နေရာမှာရှင်ခေမကကတောကြောင်မှာတယောက်သေးသွားနေတယ် အဲ့ဒီနေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ရတယ်။တပါးတဲ့နေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ထားပါ။အဲ့တော့60ဆယ်တော်ရဟန်းကြီးတွေကဝါရဲကြီးတယ်အဲ့ရွယ်လေးလေးကြီးကြ။ဘုဒ္ဓဇင်ရဟန်းကြီးတွေဖြစ်ပြီးတကယ်လားနေတယ်။အဲ့တော့ခေမကဆိုတာကသူကြောင့်မှမလဲဈေးပင်တကယ်များလို့ 0 ကြောင့်မှာရှင်ခေမကကသရင်သုံးနေတယ်။သုံးနေတဲ့ရှင်ခေမကကအနာဂံလို့မှတ်ထားကြပါဘူး။မြတ်စွာဘုရားရှင်ကုရမြတ်ကြီးတက္ကရာရိတိခွာမှုကိုဖြင့်သောတာပန်တရားဟောနိုင်မှုပြောနိုင်မှုပါအမတန်ပဲထူးခြားတဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်။အဲ့ဒါနဲ့ရဟန်းကြီးတွေကစိတ်ကူးကြ ရှင်ခေမကရှိသွားပြီတကယ်တို့ရဟန်းကြီး60သွားပြီတရားနာရလို့ရှိရင်လေအမှန်ကောင်းပါပဲ။တို့သောတာပန်ဒီမှာသရဂဏနာဂယန္တာဖြစ်ပေါ်ရာဆိုတော့သောတာပန်တီးပြီးလို့ရှိရင်ပြန်ဓမ္မကဆောင်သွားတာနဲ့အထူးအထောက်ရတယ်လို့မဟုတ်တော့ဘူး။ဓမ္မကပဲရွတ်ဆောင်သွားတော့တာပဲ။တို့သွားရမှာလဲသူကြောင်းလေးက0ကြောင်း0ကျန်တပါးတဲ့နေတဲ့ကြောင်းဖြစ်လေသောကြောင့်ကျင်းကျင်းလေး ကျင်းကျင်းလေးတို့ကသူဟောတဲ့တရားကိုနားကျင်လို့သူမေးမြန်းပြန်လို့ရှိရင်လည်းထိုင်တရားမရှိနေတရားမရှိအဲ့ဒီလိုစိတ်ကူးပြင့်နေတာနဲ့ဒီရန်ကြီး60တဲ့မှာဒါတကားဆိုတဲ့ရန်တပါးကရှိသွားနိုင်လာနိုင်တဲ့ဒါတကားဆိုတဲ့ရန်ကတကားရှိတယ်လို့မှတ်ထားရအောင်အဲ့ဒီဒါတကားဆိုတဲ့ရန်ကိုလှုပ်ပြီးတကယ်လားငါတို့ရှိဥစွာစကားရအောင်မေးဥမှာပဲလို့ဆိုပြီးတကယ်လားမေးခိုင်းလိုက် အဲ့ဒါနဲ့ပဲနဂါဟုတ်လို့ရှိတဲ့ခီကောတမိပိကနေပြီးဓာတကဆိုတဲ့သွားနိုင်လာနိုင်တဲ့ရန်ကိုရှင်ခင်ကဇီရောကြောင့်မှာသရင်သုံးနေတဲ့ရှိထွက်လိုက်ပါတယ်ဘယ်လိုလွတ်လိုက်သရုံးလို့မေးတဲ့အခါကျတော့ရှင်ပြရန်ကြီး60ကရှင်ပြကျမ်းပါပါလေလားချမ်းသာပါလေလားသွားပြီးတကယ်လားမေးကြီးကွာလို့မေးခိုင်းလိုက်တယ်ဒီလိုမေးတဲ့အချိန်မှာဟိုရှင်ခင်ကအနာဂံပုဂ္ဂိုလ်က မမမကြမ်းပြင်းနေတာနဲ့ပဲသွားမေးတဲ့ဒါတကကိုပြောရတယ်ငါရှင်ငါဝေဒနာကမတက်တာဘူးရှေ့သာတွန်းနေတယ်နောက်မဆုတ်ဘူးငါဝေဒနာကရှေ့သာတွန်းနေတယ်နောက်မဆုတ်ဘူးလို့ဒီလိုပြောလိုက်ရှုပ်လိုက်တဲ့အခါကျတော့ငါဆိုတာလေးကပါသွားတယ်တို့တော့အနာဂံပဲအနာဂံတော့အနာဂံပဲငါဆိုတာတော့ပါသွားတယ်ပါတာကဓမ္မတွေကမှတ်လိုက်ပါမသုံးမဖြစ်လို့မှတ်ပါ ဒိဋ္ဌိငါတော့မရှိပါဘူးလို့မှတ်ပါမာနနာရှိတယ်လို့မှတ်တယ်ဘယ်လိုမှတ်ကြမလဲဒိဋ္ဌိငါကတော့သူအနာဂံတောင်တည်နေတဲ့ပုဂ္ဂိုလ်တူတယောက်ပဲတခါကျိုးတခါတက်တခါအောင်လို့မာနငါတော့ရှိဒိဋ္ဌိငါမရှိဘူးအဲ့ဒီတင်သူကငါဝေနာကွာရှိတာတွန်းနေတယ်နောက်သူမဆုတ်ဘူးကွာအဲ့ဒီလိုပဲရန်ကြီး60မင်းပြန်ပြီးပြောလိုက်တာပေါ့ ခိုင်းလိုက်တော့ဒါတကကနဂါဟုတ်ရှိတဲ့ခီးလာပြီးနဂါဟုတ်ရှိတဲ့ခီးပဲပြန်ပြီးတကလာရန်ကြီးတွေသွားလျှောက်ရှင်ဗျာခေမကဆိုတဲ့ရန်ကတော့ဖြင့်ယောဂဝေဒနာလည်းဖြစ်နေတယ်ဗျအဲ့ဒါယောဂဝေဒနာလည်းမသက်သာဘူးရှေ့သာတိုးနေတယ်နောက်တော့မဆုတ်ဘူးငါဝေဒနာအီတိုင်းပဲလို့ပြောလိုက်တယ်ဗျာဒါနဲ့ရန်ကြီးတွေကတရားကလည်းနာကျင်တော့ တရားနာကျင်တော့ရန်ကြီးကဒါကမင်းတစ်ခေါက်သွားပါဦးကွာဆိုတော့တစ်ခေါက်ပြန်လာပြီနော်တစ်ခေါက်သွားရပါအောင်ကွာ
ယုပက္ခဏာဝိရဏခန္ဓာသညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုငါငါဥစ္စာလို့များစွဲနေသေးသလားလို့ဒါသကမင်းခေမကတွားမေးပြီးအောင်กว่าဆိုပြီးသွက်လိုက်ကြတယ်သွက်လိုက်ကြတဲ့ခါကျတော့ရှင်ဒါသကဆိုတဲ့ရဟန်းငါတကသိရင်နှာခေါက်ပြည့်အောင်တွားပြန်တန်ရရောက်ပြီးခေမကစီတော်ကြောင့်ရောက်တွားတဲ့ခါမှာအရှင်ဘုရားတပည့်တော်ရဟန်းကြီးတွေကရဟန်း60ကသွက်လိုက်ပြန်ပါတယ်ဘုရားအေးဘယ်ကိစ္စတော့ခန္ဓာ၅ပါးရှိပါတယ်ဗျာခန္ဓာ၅ပါးကိုငါငေါ့စားလို့များအရှင်ဖျားစွဲနေပါသလားလို့မေးလိုက်ပါနဲ့ဘွာယန်းကြီးတွေလျှောက်လိုက်ပါငါငေါ့စားတော့ဖြင့်မစွဲပါဘူးဆိုတဲ့အကြောင်းမင်းပြန်ပြီးတကလားလျှောက်ရှေဆိုပြီးဒါသကတွက်လိုက်တွက်လိုက်ကြဒါသကယန်းကြီးလျှောက်တယ်ရှိရကောသံမိပြီးသွားပြီးတကလားအရှင်ဘုရားရှင်ခင်ကတော့ဝေဒနာတော့ဖြစ်တာပဲဗျာဖြစ်ပင်ပညာဆိုလဲငါငါဥစ္စာဒီလိုအစွဲတော့မရှိဘူးလို့ပြောပါတယ်ခရားလို့ချက်ဖိုင်းလိုက်ဒါနဲ့ဒါရကလျှောက်လိုက်တော့ယန်းကြီးတွေကကျေနပ်တယ်အင်းဒါဖြင့်ငါငါဥစ္စာပြုတ်ပြီဆိုတဲ့အိဗယ်ယူလိုက်အဲ့တော့ဒါဘယ်သူကဖြေတာတုံးဆိုတော့ဒကာကျော်ဒကာတစ်တူဒကာအောင်တို့သိရောပေါ့ဗျာအနာခံကဖြေလိုက်ငါငါဥစ္စာတော့မရှိပါဘူးသဘောကျဒါနဲ့အာရုံကဓမ္မတို့တက်တော့မှာဗာရေးကြီးနေတယ်ဆိုလို့ရှိရင်ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်ကြီးပါတယ်ငါငေါ့စာပြုတ်ဖို့ရအရေးအလွန်ကြီးကြီးပါတယ်တခြားသောအရေးတဲ့ကြီးတယ်လို့အာရုံကဓမ္မတွေလေးစားစွာနဲ့မှတ်ပါငါငေါ့စာပြုတ်ဖို့ဆိုတာအတ္တနဲ့အတ္တနိယောအတ္တကငါအတ္တနိယကငေါ့စာဘာကြယုံနံကငါတင်တယ်ခြေလက်နန်းသာကောင်းဆာမင်းကြီးငယ်ဝိစားတဲ့ငါဥစ္စာတင်တယ်အပြောကပြောတာဘူးအပြစ်မရှိဘူးနော်တင်တဲ့ဒိဋ္ဌိကိုဆိုတာအဲ့တော့အခုနိုင်ငံတည်တဲ့ပုဂ္ဂိုလ်ကသူဟာငါဝေဒနာရှိသူတက်နေတယ်နောက်တော့မဆုတ်ဘူးဆိုတာတော့ပြောတာတို့တော့ယန်းကြီးကအရှင်သာသကဒုတိယရှင်ပြန်မေးခိုင်းတဲ့ခါကျတော့ရှင်ပြခန္ဓာ၅ပါးရှိတယ်ငါငေါ့စာတို့များစွဲနေပါသေးသလားလို့မေးလိုက်တဲ့အခါကျတော့ဒါသကကိုရှင်ခေမကအနာဂံကငါငေါ့စာတော့မရှိပါဘူးကွာလို့ယန်းကြီးတွေသွားလျှောက်လိုက်ပါဆိုတော့ဒါသကနှာခေါက်ပြန်ပြေးတကလားငါငေါ့စာမရှိတဲ့ကြောင့်သွားလျှောက်သွားလျှောက်တော့ယန်းကြီးတွေကဩငါငေါ့စာပြုတ်တဲ့သောတာပန်ပုဂ္ဂိုလ်ပဲလို့ဆိုတော့သူတို့အကဲခမိကြအဲ့ဒါကြောင့်သောတာပန်ဆိုတာဘာပါလိမ့်မလဲလို့မေးတဲ့အခါဂျိုပောက်တယ်လို့အောင်းမဲ့နေတယ်။ယုံဏဓမ္မရဲ့ရှိတဲ့နေကငါငေါ့စာတော့မဟုတ်ဘူး။ယုံဏဓမ္မလားဟုတ်တယ်။ဖြစ်ပြတာဟုတ်တယ်။ဒုက္ခသစ္စာသာဟုတ်တယ်လို့ဉာဏ်နဲ့မှပိုင်ပိုင်နိုင်နိုင်သိသွားလို့ရှိရင်ဒါသောတာပန်ပါပဲ။သဘောကျ။ယုံဏဓမ္မတို့ဒီယုံဏဓမ္မသာရှိတယ်။အနိစ္စသာဖြစ်ပြတာရှိတယ်ဒုက္ခသစ္စာသာရှိတယ်လို့သုံးမျက်ချက်ချက်ထားပြီးသားအပြောတော့ဖြင့်မပြောမဖြစ်လို့ပြောတယ်အခင်ကဖြင့်တကယ်မရှိပါဘူးဒါတွေဟာယုံနံသာရှိပါတယ်ဖြစ်ပြတာရှိပါတယ်ဒုက္ခသစ္စာသာရှိပါတယ်လို့ဉာဏ်နဲ့မှအတိအကျသုံးမျက်ချက်ချက်ပြီးလို့ရှိရင်ဒကာကျွယ်တို့ဒကာတက်တို့ဒကာအောင်တို့ဒါသောတာပန်ဉာဏ်ပဲအပြောတော့ပြောကြမှာပဲနော်မပြောမဖြစ်လို့ပြောတယ်လို့ဒကာဓမ္မတွေမှတ်ရမယ်။ဘုရားတော်မှာငါတို့ယူခဲ့သောအနန္တာငါသင်္ကန်းကြီးခင်းလိုက်กว่าအနန္တာတော့ခိုင်းသေးတယ်။မခိုင်းရဘူး။အဲ့တော့အပြောငါကလူရင်းမဟုတ်ပါဘူး။အခြင်းငါကလူရင်းပါ။သဘောကျ။အဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေမှာဒီဝိဓုဘောတာလေးဘေးချိတ်ထားပြီခဏချိတ်ထားပြီကိုဟာကိုငါငါဥစ္စာဖြုံနီးကိုဆရာဘုန်းကြီးကပြောမယ်ဒါလေးအထုပိဆိုင်ပြီးကြတာဩဒီဥစ္စာဟာအတော်ရေးကြည့်တဲ့ချက်ပါလားသောတာပန်တည်တဲ့ပုဂ္ဂိုလ်မှာငါငါဥစ္စာပြုတ်ရင်သောတာပန်တည်တာပဲဆိုတာတရားဓမ္မတွေအတိအကျဆုံးဖြတ်ချက်ချတယ်သောတာပန်တည်တယ်ဆိုတာငါငါဥစ္စာပြုတ်တာလားမှတ်ပြီလို့သောတာပန်တည်တယ်ဆိုတော့ပါပါလိမ့်
अब यो बेलो वे जाने ने रहा हमारे में सोई माने ना जो तो धाम लागे ने रहा हमारे मज जाएगा देखी ना माना ना दिलों ना का हमें उसी देखी ना लेंगा सुराले देखी ना ले माना का लेंगा ले ऐसा देखी ना लात जुब के ना कामिया मा माना ना जाने लूले मच जाएगा देखी ना करो माना ना करो ऐसा करो मारो जेतो आ जेतो तुम याद जुब जा क्या है तस्वीर ले ओ तो बाबी दे अबे बार का बेटे तेजी छुप आगे थे तने या किसी जी को चें म्याजी क्या दुआ बाबो लाल मसूरे बुला तेजी ना भी बोलो इसी ने कह रहा मारू मावा का तने उपाली दों बेलो म्याल आ रहे सुरे उसा एम ना आज आज या आज से या वाम या से या को आकु से या को दुआ वाम या से या ने कह जो ने कह तो एम ना कौ ยุสนา90ชื่อเดยุสนา90สรุปยําปัดเลยชื่อเดเยกันยีเดมาอเนกก็เลย90เบ้ระกะเป็ดทับไปเยโกนะคะน่ะยีเนี่ยออกชื่อไปดิเอ้อเมกะเลเนี่ยตะมาเมกะเลพยาเลเนี่ยตั้วตู่ไล่ก้มบ่ตั้วคาไล่คนคาคาไล่တော့เยหมုံเลคนคาคนคู่တော့เพียงระเจก้มบ่ยောက်มาบ่ သို့တော့ယူဇနာအနည်းယူဇနာ90ရှိတဲ့ရေနဲ့ယူဇနာပတ်လည်90လည်း90အညီမျှရှိတဲ့ရေနဲ့နှိုင်းချိန်လည်း9မုံအပေါ်ရောက်သွားတာမပြောပါတော့ပါဘူး။ကျန်တာကအများကြီးပိုးနေတယ်။မဆုံးနိုင်ဘူးလား။ဒါဖြင့်ရင်မိတ်ကရေဒီမပြောပါလား။အတွင်းကျန်တဲ့ရေဒီအလွန်များပြား။ဆိုလိုက်ဒီမှာလည်းဒီယနေ့ ဒဂရမရေဟောမှာဥစ္စာငံငေါ့ဥစ္စာပြုတ်လို့ရှိရင်အလွန်ကျေးဇူးများတာဟုတ်သိစေခြင်းလို့မာဝကတန်ဥပါဠိတော်ထုတ်လာတယ်။ဒဂရမရေမှာခေါင်းပြလဲပြအပေရဲမှာနှစ်ပေါင်းများစွာနေသူများပါဇာဖြတ်မှာတေရကျေရလမ်းဆုံးတဲ့ဒုက္ခပေါင်းဟာတဲ့ငံငေါ့ဥစ္စာပြုတ်တဲ့ပုဂ္ဂိုလ်ဟာဒဂရမတို့ရေမှုံနဲ့အမြကံထဲမှာရှိတဲ့ရေမှုံလေးတွေတမမြတ်ဖြတ်မှာပါတယ်ရေမှုံလေးတွေ เนี่ยอเหมยสรอกดีแท้มายีหมုံนี้เนี่ยเน่ยีกันแท้มาดิตะมาเมเนี่ยตุ๊ดโขคามาสรกุ้งนี่เนี่ยเหี้ยเอ้ยอเหมยရှိတယ်ยีกันแท้มาရှိတယ်อเหมยยีหมုံเนี่ยเหี้ยทุกข์เนี่ยงานก้าวสาตึกแต่ปกกฎมานอกลွတ်ตัวกุ้งหมอมาคาไล่แต่คนละคู่หลอกแพอหมုံนี้ด้วยทุกข์จันด้วยสรอกเมยด้วยเนี่ยทุกข์นี่เป็นตัวบีสรไปละ มเยตั่นในในทุกข์เนี่ยตื่นสีเปี่ยวเป็ดตัวไปอหติกรรมဖြစ်ตัวไปหลุไม่สนใจมั้ยยีตั่นในในคนคาทุกข์เราแพ้จั่นด้อเลยだเป็นงานงောက်ษาจุบผู้หาตูตะคาเปี่ยวไล่เลยซึ่งทุกข์บ่ไม่ยีตั่นในในอนันตเปี่ยวเด้สรแล้วพระอุปมาปะเลยตะบอดจ้ะだเป็นในธรรมะรู้งานงောက်ษาจุบผู้เยหาก็ ตายะตมีสิบวายะနိုင်ငံရေးအလုံးစုံသောအရေးကြီးတဲ့ရှိတယ်မှတ်ပါဘုရားဒီရေးအကြီးဆုံးမဲ့လို့ဆုံးဖြတ်ချက်ချပါနော်ตายะตมีสิบวายะအလုံးစုံသောအရေးကြီးတဲ့ရှိတယ်ရေးကြီးရှိပါတယ်အခုအမေမမာလို့ရှင်းနိုင်ရောက်တာရေအခုအမနာချက်လာကြတော့သာသမီလေးမမာလို့အင်းအမြန်လာခဲ့ပါဆိုတာရေဒါဒီအသာထားလိုက်တော့မှအရေးမကြီးပါဘူးဒီငါနဲ့ငါ့ဥစ္စာလေး ပြုတ်ဖို့ရာရေးကူတာအကြီးဆုံးသားဒါပြုတ်လိုက်ရလို့ရှင်ဖြင့်ကိုယ်ပေါ်မှာခါတဲ့ခွန်ခါဒုက္ခသာကြံတော့တယ်ရေခါနဲ့မှရှိတယ်တမမြတ်သာကြားတဲ့အမှုတ်များစွာသောဒုက္ခတွေချုပ်ငြိမ်းရုပ်သိမ်းသွားဆိုတော့ဒီရေးကကျွတ်လို့အရေးကြီးခန်းချောင်းအောင်လောက်ရမယ်အရေးဆိုတာကကျွဲတော့ဒါသိတော့တကားအောင်လို့မှတ်မိပေါ့ဗျာရေးမကြည့်ဘူး จะเป็นญาณในเฉิงน่ะโหลดการมะเนี่ยไม่တော့พระทัพปิวิฑญาณโดรีหูโดฉิงวนะฉิงจิตทัพปิวิฑญาณโดรีหูโดฉิงวนะฉิงจิไล่တော့อ๋อตมนันติจ้าเลยมาได้กูโรจิอติมาตุได้ติได้ปกกูไม่ใช่อเมญซงติตั้งกုံติอติซงติได้กูโรจิญาณฉิงวนะฉิงติပြောได้สกาဖြစ်เลยโดจอก
जेतो मयो मशीन है रा एमना मामीलो सुन्चा चेचा दुःख भाव अनंदा नांगाओ सारा देवें दुःख भाव अनंदा बने नहीं रा जो गुआवी और अभी नगारमारू नांगाओ सारा ले जो गुआ जिंजाओ दुःख अनंदा जो गुआ रा हाँ एमदामा जेतो जी चौसिंग जा कोमा गला नांगाओ सारा नलों चौपुया एमना ये जी रे लोग तू वाला लो सभी चीजों में लोग क्या तू कौन था यार वाले आप लोगों ने मेरे खाया भय आप लोग तो मशहूर तेरा रे मारे ले जा जो आने पाले नागा लारा नाउसा का लारा जी लाजे ने आप लोग तो लार गया रे मारे भय का लारे थे नागा ये ना लाया मैं नाउसा का ये ना ना बामा लोग तो उस रे उस रे ง่าติสิมะทีเนง่าก็ไม่ทีเนง่าเมหุล่ะง่าอย่ามาอยู่ลุเนอสัตติอุสาง่าอุสาก็ล่ะดาเพียงอกุโตหูเหมอสัตติเล็ดเดกะเพียงง่าชูเรดิฐิง่าอุสาชูเรดิฐิอีเตติเนบะก็ล่ะดาเพียงอกุโตยีร้องเมตะคุปัดตัวเรลุสวนแล้วบะดาเพียงพระธรรมะรู้ งางอกษานักุปยุกตัวเลยရှင်ဖြင့်ယူဇနာ50ပတ်လည်ရှိတဲ့ရေကန်ကြီးအနဲ့ငလ50ဒီထဲမှာရှိတဲ့ရေမုံမြာနဲလာဗျအဲ့ဒီဒုက္ခတွေကงางอกษาတလုံးပြုတ်တာနဲ့အကုပြုတ်ပါဆိုတော့ဘယ်လိုပြန်ပြန်ညာတော့ချိန်ဝင်ကြီးနဲ့ချိန်ပြီးပြောတာဖြစ်နေသောကြောင့်လည်းကောင်းကျွတ်ဟာကြီးကျယ်လာကြီးလာงางอกษาဖြစ်ဖို့ရကအလွယ်လေးအများဆုံးနဲ့ထွက်လိုက်တာကအများကြီးလို့ဒီလိုလည်းမချိန်။ อกุโตหุธเมงางอุษากะลาตะบะจะอกุโตหุธเมงางอุษากะลาตะบะจะอกุโตหุธเมงางาอุษากะลาราจิเวลุตะกะจะตะกะติตะกะอุนุมัชยะปุญญะสิ้นราจิจังสิ้นราจิจังโกยโกยายอกตัวเรลุสรุษิยะเพียงโกยสรุษิยะเวกูปิเวมะสรุษะทุกข์ริยะตะกะละโกยใจโกรเวสิเลจินะ ကိုယ်ပဲမကောင်းတာတွေအကုန်ပြောခြင်းနဲ့။ตายရပြန်လဲကိုယ်ပဲตายရခြင်းနဲ့။အဲကိုယ်ရင်ရလို့ဖြစ်သွားတော့ငါကကိုယ်နဲ့ငါနဲ့အတူတူကိုပြ။အဲ့ဒါတွေလာလိုက်တဲ့ခါကျတော့သူကပေးတဲ့ဒုက္ခတွေကနည်းလား။ပြီးတော့ကိုယ်ရင်ကိုယ်ရကိုယ်တကယ်လို့အဝေးကပဲမိသံကြပြန်လဲ။သူများအိမ်အတွက်ဆွေးရင်လား၊ကိုယ်အိမ်အတွက်ဆွေးရင်လား။ကိုယ်အိမ်အတွက်ဆွေးရင်လား၊ကိုယ်အတွက်ဆွေးရင်လား။အဲ
เบลุเบลุโทษะเสียเสียเบลุเวตันเนี่ยเสียเสียงานเอาซะนะคู่ก็ลาราจิหมักไปแล้วตะบะจ๊ะดาเพียงอเปตวาจิอะจ้องมาเพียงสกายธรรมรู้เปลี่ยนได้โลภโทษะโมหะจังตวาดิโหตะกายะทิฐิโซ่แหละงานเอาซะจังตวาดิตะบะจ๊ะโลภโทษะโมหะจังตวาดเลยลูกโซ่แล้วซะหา ลောဘโทสะโมหะเนี่ยมามาข้องจองไม่จี้ซงเสียเปียนတော့อเปโปได้เนี่ยฐานะมาဖြင့်ဘုန်းကြီးတို့ဒကာရမတွေဒီဒိဋ္ဌိကိုယ်ဆုံးငါငေါ့ဥစ္စာကအပုဆုံးတန်တရားလဲတဲ့နေရာမှာရောကဲဒကာစင်္ဃာကြီးပေါင်း၈ခုမရတဲ့အနာပေါက်တာများလဲဒိဋ္ဌိမိစ္ဆာဒိဋ္ဌိတွေဖြစ်သွားတယ်လဲသူပဲလက်တင်မကြဘူးဘုရားဆုစုပွားတော့မကြွတဲ့မိစ္ဆာဒိဋ္ဌိတွေကလဲဒီတက္ကရာဒိဋ္ဌိကကြီးထွားလာတာတွေမှတ
ไม่สนใจมึงล่ะงางาอุตส่าห์สรว่าบาบาเลยเจตีวิปัณณตาก้าวมีเจตีกิเลสผิดเปลี่ยนวิปัณณตาแล้วผิดเปลี่ยนสรเจตีวิปัณณตาโกเจตีเนี่ยผ่องเปลี่ยนได้กูตมะฤทธิ์ไม่ต้วนเห็นหรอกเพียงเตะบ่าတော့มะล่ะไม่ใช่ฤทธิ์อย่างผ่องเปลี่ยนได้กูตมะฤทธิ์ไม่ต้วนเห็นหรอกแล้วเพียงอ๋อ เตติวิปัณณตาสรุปว่าไม่ใช่ฤทธิ์ไม่ใช่ฤทธิ์ตมะฤทธิ์กูตมะฤทธิ์เนี่ยเสียพ่อนี่กุญญียุปิตมะฤทธิ์เนี่ย
ဒါကရမရမှန်ကံမြန်လိုက်လို့ရှင်းဖြင့်သေတိဝိပ္ပန္နတာပြုတ်သွားတော့မယ်မပြုတ်ပါနဲ့ဆိုလို့ရပါရပါဒါဖြင့်ဒါကရမတို့ဒီလေးတွေကနင်သွားရလို့ဖြုတ်ရမှာလားအမြင်တဲ့ဘေးုံဘယ်လားဆိုတာယနေ့စဉ်းစားကြည့်အမြင်တဲ့ဘေးုံဘယ်ဆိုတော့ငါကြွေရေရုပ်ရှာမဖြုတ်တဲ့ရင်လည်းခက်တယ်ဖြုတ်တဲ့ရင်လည်းအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ရှင်းပါမဖြုတ်တဲ့ရင်လည်း ဆုတ်တဲ့ရင်တော့လေအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ရှင်းသွားတော့ဒဂရမတို့ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်ပါတယ်ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်လို့ရှင်းပြဥပါရဏပြည့်စရာကမ္မကိုမသွားဘူးလားဥပါရဏဒိဋ္ဌိကြီးလာတော့ဘာဖြစ်တယ်ဒိဋ္ဌိကြီးလာတော့ဒိဋ္ဌုပါရံသဘောကျဒိဋ္ဌိပရမတော့ငါငါဥစ္စာ ပရမတာဒီလောက်ပင်ထားတယ်တော်တော်ကြာကြာတော့ငါကောငါအချင်းအကြည့်ဆုံးမလာဘူးလားငါဥစ္စာကိုငါအချင်းအကြည့်ဆုံးဆိုတော့ဒီကြတော့ဒိဋ္ဌိကဘာလာဖြစ်လာလဲဒိဋ္ဌိပါရံဖြစ်လာတော့ဒိဋ္ဌိနဲ့ဒိဋ္ဌိပါရံနဲ့ဟာအကြည့်ငယ်ပဲသူးတာဒါဖြင့်အကြည့်ငယ်ပဲသူးတော့ဒိဋ္ဌိပါရံဆိုတော့ဥပါရံပဲလက်မပေါ်ဘူးလက်ပေါ်တော့ဥပါရဏပစ္စယာနဲ့သူး ကမ္မဘောဟောကံကူမြောက်ကံမြောက်ဘူးလားကမ္မဘောဖြစ်เสียဟောဇာတိလာတယ်ဒကာရမတို့ဒိဋ္ဌိမပြုတ်တော့ကံလာတယ်ကံလာတော့ဇာတိလာတော့ဒိဋ္ဌိကလာတဲ့ဇာတိလို့ဆိုလို့ရှိရင်ဖြင့်ဒကာကျွယ်ဒကာတက်တော့ကစဉ်းစားဩအပ္ပဇာတိပဲလာရမှာပဲဇာတိလာရမှာ အပ္ပဇာတိပဲလာရတော့မယ်ဆိုတာရှင်းလင်းပြီးဒီကာလနေတဲ့တော့ဩဒိဋ္ဌိကြီးရင်ဒိဋ္ဌိပါရံပါလားဒိဋ္ဌိပါရံကဥပါရဏပစ္စယကမ္မဘောဆိုလို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ပတ်သက်တဲ့ကံဒီအကုန်လုံးပြောမှာမဟုတ်ပဲဘူးလားဘယ်ကံနဲ့လုံးမလုံးဆိုတာနတ်လည်းဖះမှလို့ကိုယ်ကမကံဒီမလာပဲဘူးလားအင်းဒါရိုက်တာတွေအစရှိရတော့ကိုယ်လည်းတကယ်ယုံကြည်ပြီးဒီကာလတကယ်ဆွဲလန်းတာလည
ဒီဥပါဒံတခါလေဖယားပဲမြုံမြူဒီသစ်ပင်စိတ်မှာအကျိုးပေးတယ်ဆိုတဲ့ဒိဋ္ဌိဥပါဒံဒီရေကံလေးတွေ့လိုက်မှာအကျိုးပေးတယ်ဆိုတဲ့ဒိဋ္ဌိဥပါဒံမလားဘူးလားဒီတော့ပြောပြီးဘာလေးလုပ်လိုက်လို့အဲအကျိုးပေးလာတယ်ဆိုတာကောဒါဘာတွေပါလဲညာဒိဋ္ဌိဥပါဒံတွေကမလားဘူးလားအဲဒီဥပါဒံတွေကြောင့်ကမ္မဘောဆိုတဲ့ဒိဋ္ဌိနဲ့ပတ်သက်ပြီးလာတဲ့ဒိဋ္ဌိကလောဘ လောဘနဲ့ပတ်သက်တဲ့ကံတရားသာသနာဖြစ်တဲ့ပန်းလာအဲ့ဒီကံတွေကတော့လောဘကံလောဘနဲ့ဒိဋ္ဌိနဲ့တွဲနေတဲ့ကံလို့ဆိုရင်လောဘအဲ့ဒီကံတွေကတော့ကမ္မဘဝဖြစ်เสียဓာတိဒါကြောင့်ဥစ္စာဆွဲသွားလို့ကြွက်ဖြစ်တယ်ဥစ္စာဆွဲသွားလို့မွေဖြစ်တယ်ဥစ္စာဆွဲသွားလို့ဥဒ္ဒဆောင်ဖြစ်တယ်ဒိဋ္ဌိပါရံကလာဘာကလာတာ ဒကာဓမ္မတို့ဒိဋ္ဌိပါဒနာဒိဋ္ဌိပါဒံဥပါဒနာဖြစ်เสียပါတော့ကမ္မဘဝဆိုတော့ဒကာတွေမွေဖြစ်တဲ့ကံကြွဖြစ်တဲ့ကံဥဒ္ဒဆောင်ဖြစ်တဲ့ကံတွေဒီပေါ်နေသေးတော့ကမ္မဘဝဖြစ်เสียဇာတိဆိုတော့ဟောဒီမှာမွေဖြစ်လာတယ်ဖြစ်ပေဘူးဟောဒီမှာကြွဖြစ်လာတယ်ဟောဒီမှာဥဒ္ဒဆောင်ဖြစ်လာတယ်ဆိုရင်ဟောအင်းဒါဖြင့်ဒကာဓမ္မတို့တိရစ္ဆာန်မျိုးစုံအကုန် ဆုံးပြီးဒီကလာမဖြစ်နိုင်တဲ့တိရစ္ဆာန်မရှိမဖြစ်နဲ့မရောက်နိုင်တဲ့အပေမရှိတာဒီလက်တယ်ရှာပါပါလိမ့်ဒိဋ္ဌိပါဒံသဘောကျကြဘယ်ကပါလိမ့်ဓမ္မဒိဋ္ဌိပါဒံဆိုတာကောင်းကောင်းရှင်းပါဩော်ဒါဖြင့်ဒိဋ္ဌိပါဒံမသေးပါလားဆိုတာဓမ္မကြီးပေါ်တာပေါ်လာဘူးလားဒိဋ္ဌိပါဒံနော်ခင်ဗျားတို့ကဒိဋ္ဌိတမင်ညတာအောင်းမိန်နေတယ်အခု သီလပရိပါဒံဒိဋ္ဌိပါဒံအတ္တဝါရုပါဒံဆိုတဲ့ဥစ္စာတွေဥပါဒံကြီးပဲဖရာကဟောတော့ဒကာဓမ္မတို့ဒိဋ္ဌိပါဒံကြောင့်အခုကြည်စာကမ္မဘဝဖြစ်တာကမ္မဘဝဆိုတော့ဒိဋ္ဌိဒီဥသောကြောင့်နဲ့ပတ်သက်ပြီးမဟုတ်တဲ့စေတနာတွေမလာဘူးဒီစေတနာတွေကြောင့်ဒကာဓမ္မတို့ဇာတိဆိုတဲ့အကျိုးဖြစ်ရတယ်မွေဖြစ်ရတယ်ဥဒ္ဒဆောင်ဖြစ်ရတယ်စပ္ပယီမွေဖြစ်ရတယ်အဆတ်ရှိတည်နဲ့
င်းဒကာရမတို့
ไอ้เด็กมาจั่วติหมองไม่อยากพี่เปลี่ยนแต่บาเรลงนูไม่รู้สิงนะไอ้ตรุเตเปียงหมองนูก็ไม่อยากมาดาก็เลยอยากจะพี่เปลี่ยนเนี่ยเปลี่ยนแล้วมั้ยบาก็ไม่อยากเลยเดชุบารังเนี่ยเด็กตาริก็ผิดตัวล่ะตะบะเนี่ยเด็กมาไอ้หมองนี่บรรดินาเราหนูไม่รู้สิงแล้วเดชุบารังก็ผิดตาเลย เดี๋ยวบารังเนี่ยกล้วยหมอนมาผิดนี่แหละตะวาลีเนี่ยเยตั่วหันยายเอ้อน่ะสินสารันสินสารันบรรดุก็ลาราเลยโซจามล่ะอย่างไอ้เช่นนอกไอ้เช่นเนี่ยแหละไอ้เช่นมองว่าอะไรเนี่ยเยตั่วหันยายล่ะเยตั่วเนี่ยดีมาไอ้หมองนี่จั่วเตะตะกาเลยอเมียวๆพุ่งๆเป่งกูดิมองรู้ไม่อ่ะเน่นรู้ไม่อ่ะตะกาอูชิมิชิเอ้อน่ะบารีเพียงเนี่ยเอ้อน่ะ เอกันตุรุก็เดรุปารังก็ผิดตาจีเว้ยสรุปเพชรเช่นนั้นตะบะจ้ะเดรุปารังไม่สู้เลยไม่ยอมเองเลยก็ตะไดมาชื่อจะจั่วเตมังชีญาปยังมะลาวุสรุปพุ่นนี้สัวบ่เนี่ยไอ้เมียงเมมังชาปยังมะลาวุก็ไม่กะยาดีงั้นก็ไม่ควาวุกว่ากะเมสรุปเสร็จแล่บีไม่กะเป๋เอ้อน่ะบากะฉิญญาครับเนี่ยเดรุมาอะยังหลูฤกะตอละกองชีก็หลูบ้องมะสวากะตอละกอง อุบารังเนี่ยกั้นနေတာဆိုလို့ရှင်လွယ်ပါแกဒါဒီတိရိစ္ဆာန်นี่ဖြစ်တာဟာဘယ်ကလာတာတုံးဆိုတာရင်းနေပါဘယ်ကလာတာဒိဋ္ဌိပါရံကလာတာဆိုတော့ဒါကဝင်လို့တကကျွဲလို့ဩဒိဋ္ဌိပါရံတဲ့ကြီးကျယ်ပါမကြီးကျယ်ဘူးဖိုးပင်ရေမြာဒီမှာကနေတာမယူနေလည်းမခွာဘူးဘာလို့မခွာပါလိမ့်မတော့ဆိုတော့ငါ့ရင်ငါ့ရလို့ရှင်းနေတယ်ဘာပါလိမ့်ဘူး ဒိဋ္ဌိပါရံကဒိဋ္ဌိဥပါရံကနောက်ဘဝကဥပါရံကဒီဘဝမှာလဲသူဆွဲရတယ်ဥပါနေတဲ့အဖြစ်ရောဘူးဗျအရင်လူတွေတုန်းကဒိဋ္ဌိပါရံကအခုတိရိစ္ဆာန်ပြည့်တော့လဲဒိဋ္ဌိပါရံကျေစုပြည့်ရတယ်အရင်လူတုန်းကဒိဋ္ဌိပါရံကနေပြီးယခုတိရိစ္ဆာန်ပြည့်တဲ့အခါလဲဒီငါနှင်ချလို့မုန်းချလို့မသွားဘူးမသွားတာဘာကြောင့်မလဲမလို့ဆိုတော့အရင်ဒိဋ္ဌိပါရံကနောက်ဒိဋ္ဌိပါရံကိုကျေစုပြည့်တယ်သ
मैं नहीं ने दरवाजे लो सिरे मैं नहीं ने बेलो दौखारी भला दो सोएं बने फीजा दिन युजना बाले सिरे ये मौने दौखारी युजना बाले ये मौने दौखारी जी दमा जी दिशा यो जी बेरे यो क्यों क्यों दिन मारो देखी अच्छे सुबे अब नहीं आप सुबे सोरे जाओ झरना तमराया दिया तुम्हारा सही जा भुवन दी ओ चौखा शब्द नहीं भाई मावे अरे देखी कुआरो देखी कुआरो मावे सरुआ बारे ईसा वही बा मुग्दो सुबी अब लेमा को चली सा अब ले लोटो रे ဆိုတာကြည်စမ်းတရားဓမ္မတို့ဒိဋ္ဌိကြောင့်လွတ်တာသူဟောတာဒါဝတ္တသဒနာသံဃာရာတရားသူတို့မှာဈိတဘုံတိဆိုရဲ့ဥစ္စာတုဒ္ဒဏိဝပြည်ကြီးပါဠိတော်များတကားကျေမလာဘူးလားအဲ့ဒါဈိတ္တံတရားဖြတ်တာလားတဲ့ဈိတ္တံပြုတ်သွားလို့ဒါတွေပြုတ်တယ်လို့ပြောတာဒါပြန်တရားဓမ္မတို့အရေးကြီးဆုံးချက်ဖြင့်ပေါ်ပါဘူးဒိဋ္ဌိပြုတ်ဖို့အရေးကြီးတယ် ဒါကြမ်းမှာတို့ယနေ့အမနာမင်္ဂလာရှိတဲ့နေ့လို့အောက်မိပါကျွတ်တော်သာနာမှာခင်ဗျားတို့ဒိဋ္ဌိတံပုံများတော့မပြောနဲ့ဘူးကိုမျိုးဗုဒ္ဓဘာသာညံမာလူမျိုးဖြစ်တာဓမ္မအဲဇာမနီနှစ်မျိုးလို့ပြောရင်ပြောတယ်အမွေးတပင်အထိမခံဘူးဖြစ်အမေဒါရက်ဒိဋ္ဌိပါတယ်တပင်လဲမှာဒိဋ္ဌိရှိတပင်လဲမှာပါလားနှစ်ပင်ကြတော့အမလည်းတကယ်လုံးကိုပြလို့ပါလား ဒိဋ္ဌိတွေပြန်နေကြတယ်ဓမ္မတော်များလားမနေပါဘူးတဲ့အဲနောက်ကနေကြည့်လိုက်ကြည့်မှန်းတယ်နောက်မှလည်းငါငါပဲနောက်ကြောက်ကလည်းငါပဲရှိကနေကြည့်ပြန်လဲရန်ကိုအမြင်မတော်တဲ့ပုဂ္ဂိုလ်ကကိုယ်ကိုမျက်စောင်းထိုးကြမယ်ကြည့်ကြမယ်ဆိုလို့ရှိရင်ဘယ်နေရာကြည့်တာခံနေကြလို့ဒါကြောင့်ဘယ်နေရာကြည့်တာခံနေကြလို့ရှိကကြည့်လဲဘေးကကြည့်လဲနောက်ကကြည့်ကိုအထက်ကကြည့်ကို आपका नहीं जी को मकान नहीं ना बोलो तो खुलू उबारा सो
တကူလုံးမှာအချရရမရှိဘူးဒိဋ္ဌိကဆွဲထားပြီနည်းသလားဗျာဒါဖြင့်ဒိဋ္ဌုပါဒံဒီဒဂါရမတို့တကူလုံးမှာအမွေးညင်းပေါင်းသံမောင်း၃ဂရေ၆တန်းရှိတာမလဲဒိဋ္ဌိက၃ဂရေ၆တန်းရှိမရှိဘူးလားဒါဒါဖြင့်ကိုရတော်ကျော်တို့မှာလဲအခုရှိနေတာ၃ရတော်ယုံမှာဘယ်ယုံကြည့်လိုက်ရဒါကအယုံလေးပဲအစရှိနေတဲ့ဒိဋ္ဌိကဘလို့ကျေပြန့်တယ်ဆိုတော့ပေါ်ပါလားဒါဖြင့်ဒီဥစ္စာတွေအရဘယ်အဖြစ်ပြီးဘယ်အရှိတာခံနိုင်ကြလို့ဒါဖြင့်ဒိဋ္ဌိဘလို့များကြုံပေးရင်ဘယ်နဲ့ပြောမရမတတ်နိုင်များတော့ဒိဋ္ဌုပါရံဖြစ်ပြီဒိဋ္ဌုပါရဏဖြစ်เสียကာမဘောကာမဘောဖြစ်เสียဇာတိဆိုတော့ဒိဋ္ဌိကဒီကိုယ်လုံးမှာ၃၆ဌာနသံဝင်လဲရှိ9000 9000တော့အမွေးတို့မှာလဲအမွေးတွင်ဒီမခံနိုင်ဘူးဆိုတော့9000 9000 တော့အမွေးလေးတွေကရှိအဲ့ဒါကဘယ်ကြောက်မခံနိုင်ဘူးဆိုတော့ဒိဋ္ဌိဘုံဘယ်လောက်ဆိုကြလဲ9000 9000ပဲဆိုကြပါလားတရားဓမ္မတို့9000 9000ကအကုန်အနတ္တတွေကိုအကုန်အတ္တဖြစ်နေတာဗျာ30ချောင်းသောသွားတို့မှာလဲတရားဓမ္မတို့ဘယ်ချောင်းမှအပြုတ်မခံနိုင်ဘူးဘယ်ချောင်းမှနာရကျင်တာကိုလဲဘယ်ချောင်းမှသူတစ်ပါးကိုအလကားတက်တက်မပေးနိုင်ဘူးမဆွဲဘူးလားဆွဲအဲဒိဋ္ဌုပါဒံဘယ်လောက်များလဲဘောကြကဲဓရမတို့ဒိဋ္ဌိဒိဋ္ဌိဆိုတော့အပေါ်ယံပြောတော့တကအုပ်နင်းနေစီအခုတော့ရှေ့ကကြီးမခံနိုင်နောက်ကကြီးမခံနိုင်ဘေးကကြီးမခံနိုင်အောက်ကကြီးမခံနိုင်ထက်ကကြီးမခံနိုင်မခံနိုင်တာဟူသေးဒီကားလို့ရှင်ငါ့ဟာကြီးမမခံနိုင်တာပဲဘောကြအဲ့ဒါကြောင့်ဓရမတို့ငါ့ဟာဆိုတဲ့ဥစ္စာတောင်မှဓရမတို့ငါငါကြည့်လည်းမခံနိုင်ဘူးငါဟာကြည့်လည်းဘာသွားဘူးတော့ဗျာငါဟာလည်းနဲသလားနဲပါဗျာငါဟာကဒီမြေကြီးပါမြေကြီးတမုံဆိုလို့ရှိရင်ဖြင့်မြေတက်နေအောင်ကမှုမင်းများတယ်ဟုတ်လားအဲ့ဒီမြေမုံလေးတစ်ခုကိုလည်းတမုံမချိမခံနိုင်ကြလည်းငါဟာရှိနေဒါဖြင့်ဒိဋ္ဌိဘလောက်ကျဲတယ်ဆိုတော့ပေါ်လားပေါ်ပါဗျာဒါဖြင့်ဒကာဓမ္မတို့အပေရောက်ကြောင်းမှပြန်သူကြောင့်ပဲဆိုတာသိလို့ဘုရားကသူ့အရင်ဖြုတ်သွားဒါကြောင့်တတ္တယဝိယအမတော်တေချာမနောအမတ်ကေတက္ကရာဒိဋ္ဌိံဘာနာယသတောဘိက္ခုပြိပစီဟောရှာဘုရားတစုစုပွင့်ဒါဟောရှာတယ်ယဝလန်စုတော်ဖြည်းဖြည်းမှနှုတ်ရှင်နှုတ်กว่าသူ့ရင်နှုတ်ပြစ်တယ်တက္ကရာဒိဋ္ဌိရင်နဲ့ဥကောင်းမိလောင်တာဖြည်းဖြည်းမှနှင်းရင်နှင်းกว่าတယ်ဒကာဓမ္မကတက္ကရာဒိဋ္ဌိကိုဘာဖြစ်လို့သူ့ဒီလောက်တော့အရင်အရေးကြီးရပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ညာလွန်တို့အကျိုးပေးမှာဆိုဝါလွန်တို့ဆိုလိုက်မဆိုလိုက်တပည့်ကြတိဋ္ဌာန်တွေလုံးစုံအကုန်ဖြစ်နေတာတရားဓမ္မတို့ဒိဋ္ဌုပါရံကြောင့်မှန်များတယ်ဆိုတာတပည့်ကြမရေရောက်နေတာလေတိဋ္ဌာန်တွေအိမ်နာရစ်တည်ရစ်တည်ပြီးနေတာလေဒိဋ္ဌုပါရံကြောင့်ပဲဆိုတာတပည့်ကြ gain ဘဝများစွာတခါတည်းဒီမှာရစ်လာပြီးဒီကလာဒီလန်ဒီသားကိုလှုပ်ကျွေးနေနေတာတွေကိုဒီသားသမီးတွေကိုလှုပ်ကျွေးနေနေတာတွေကိုငါမှမကျွေးဘူးကျွေးမလို့ဘယ်သူကပြောနေတာငါဟာလေငါမှမကျွေးဘူးကျွေးမလို့ဟောငါရဲ့ငါဟာရဲ့လုံးပြီးတခါလာတခါရင်တခါဓမ္မရင်မှာဖြစ်နေတာတခါရင်မဲ့မလန်းဖို့လန်းကိုရှာခွန်မပေးအောင်ပိတ်ထားတာလဲဘယ်သူတို့ငါလည်းရှင်းနေပြန်တယ်ငါဟာတွေလည်းငါမွေးထားပြန်တယ်ငါငါမွေးထားတယ်မှာငါမကျွေးလို့ရှင်းဖြင့်ငါခွေးဖြစ်ကြီးရဲ့မဆိုဘူးလားဟုတ်တော့ခွေးဖြစ်မှာကဒကာဓမ္မတို့အနည်းလေးနော်အပေကတိတဲ့ဝေးတဲ့ခွေးဖြစ်ရင်ကံကောင်းနေအောင်မေးရင်းမိဗလားအဲ့တော့ဒကာဓမ္မတို့ဒကာကျော်တို့ကလည်းမင်းဟာကွာလူစိတ်ကလေးများပေါက်ဆမ်းပါကိုသားကိုသမီးအမှတ်တရထားဆမ်းပါအမှဒကာကျော်ရဲ့တက္ကရာလေးကြီးတော့ဟောကောင်းမြတ်ရင်မိဗလားတို့သားကိုသမီးရဲ့လေများအမကလေးများထားစမ်းပါဦးကွာဒီလိုမှမရတဲ့ရှင်လူတလိ္ဆံဖြစ်နေရောမယ်ဆိုတော့အန်သူတလိ္ဆံဖြစ်တယ်ဆိုတာတော်တော်သေးအပဲ့သွားရမှာရင်မိဗလားဒါဖြင့်ဓရမတို့တက္ကရာဒိဋ္ဌိဟာတပြင်တရားတဲ့အရေးကြီးတဲ့သူပြဖရာကယံဝလန်စုဥကောင်းမိလောင်ဓာတဲ့ပုံမူပြီးဒီကလာသူတုတ်ပယ်ရမယ်ဆိုတော့ဟောတဲ့ဟောတဲ့ရှင်းမလားအဲရွယ်တကလည်း60ကျော်ပြီဒီသမီးနဲ့ဒီသားနဲ့ဒီမိနဲ့ကိုနှုတ်ဆောင်ပါခြင်းကိုယ်ဆောင်ပါခြင်းငယ်တုန်းကလည်းဆောင်မခဲ့ပါဘူးထပ်ဖို့လည်းကြွေးခဲ့ပါဘူး
သိဘူးကိုဦးရင်းနဲ့လောက်ခဲ့ပါပြီတော့ကတော့ရပါတော့ဆိုတော့ဒိဋ္ဌုပါဒံကရှိမရနိုင်ဘူးဗျာကိုဟာကိုမျိုးလုံးလည်းမကောင်းဘူးကာလည်းမကောင်းဘူးအားလည်းမကောင်းဘူးမကောင်းဝင်မဲ့လည်းဆောင်မပေးတကလားယူကြီးဆိုတာထိုင်ပေးတကလားဒိဋ္ဌုပါဒံနဲ့နေလဲတော်သေးတယ်ဒီလိုဖြစ်နေရအိမ်ကနေတော့လို့မရတယ်ရင်းမိကြဘာစွဲနေတာဩငါရင်ငါမရှိကြီးနဲ့ဖို့ဖို့ဖြစ်ကြည့်ရဘယ်နဲ့တော့ဗျာဒိဋ္ဌုပါဒံလေးရိပ်မိကြဗလားဩငါပြန်မရှိခက်ချီရဲ့ကိုဩမငါရှိနေတယ်လို့တောတုံကြီးရဲ့ငါမရှိရင်ပါတော့ဩငါမရှိပါဘူးစိတ်သာချပါတော်ရကြဒီဒိဋ္ဌိငါရိဟုတော်ဒိဋ္ဌိဆွဲတာနဲ့ငါမရှိရပါဘူးပယ်ရောက်ပါလိမ့်မယ်စိတ်သာချနေတဲ့ဓမ္မတော့ငါမရှိခက်ပါလိမ့်မယ်လေလုံးမင်းနဲ့ခက်မဲ့လူကနောက်မှာကိုကရင်ခက်မှာသဘောကြဒါဖြင့်ငါဓမ္မတော့ဒီအင်္ဂလူတွေဟာဒီသက်ဒီရွယ်ကြောင့်ဒီသက်ဒီမီဒီမီဒီမီဒီအိန္ဒိယဒီမြင်နာကမခွာနိုင်တာတွေတကားကြွယ်စဉ်းစားတာသဘောကျဘ누구ကြောင့်တချို့များတကားဓမ္မတွေအိမ်မှာမိုးလည်းမရှိဘူးကားလည်းမရှိဘူးခြားတယ်ကလည်းစွာလို့ဘုရားဟိုနေရာထိဆောင်ဖို့ဒီနေရာထိဆောင်ဖို့ဟာရွှေပါတော်လားဆိုလို့အိုမိဘများကောင်းချသွားတာလေဒိဋ္ဌုပါဒနာမလာဘူးလားမလောက်များဆိုးတယ်ဆိုတာကောင်းလို့ခင်တယ်လားမကောင်းမင်းနဲ့တော့မကောင်းလဲခင်တာမကောင်းလဲဒီနေရာဆွေးနွမ်းတာပဲနော်ကောင်းတယ်ဘာလို့ပါလဲဒိဋ္ဌုပါဒံဆိုတာရင်းမိဗလားကဲဒါပြန်ဒီတက်ကလေးကြော်မှချုပ်ပေးတယ်ဒီနေရာလေးရှုမိမှာပဲနေရာကြတယ်ဒီနေရာတော့ဘလောက်ပေးပေးမရောဘူးဘာတော့ဗျာအမလေးကြောက်ရရရပါလားသေးတဲ့ဒီနေရာပေါ့ဗျာအဲနောက်တစ်ခါပြန်ဖြစ်တော့အဲဒီနောက်တစ်ခါဒီနေရာပြန်ဖြစ်တော့အရင်လူတော့မဖြစ်တော့ဘူးအိမ်မြောင်လို့ကြွက်တော့ပဲဖြစ်တော့သဘောကျဘ누구ကဖြစ်နေတာလဲကာယိတာဖြင့်ဒကာရမတို့ဘာလို့ကြောက်လို့ဒိဋ္ဌုပါရံဖြုတ်ရလိမ့်မလားအခုတည်းအားဒီဒကာရမတွေမှာအိုလည်းမအားနားလည်းမအားသေးလည်းမအားသေးကနေလည်းမအားဘူးဩရမအားရကတော့ဒကာရမတို့သိတဲ့တိုင်နဲ့ဩပေမဲ့လေကိုကြီးဆောင်ပါခြင်းပါသေးတယ်နှုတ်ကြီးဆောင်ပါခြင်းမပါဘူးလားသိပါရန်ဘလို့ကြီးကျယ်တယ်ဆိုတာသဘောကျသေကံကြီးကိုတင်မရေးမရှိဘူးငါရှိတုန်းကသွားပြီးတော့တောင်းကြီးငါမရှိနေခဲ့လိမ့်မယ်အမလေးဒိဋ္ဌုပါရဟကိုဗျာဒိဒုက္ခကြီးရောက်နေတာကဒုက္ခသစ္စာပါလားလို့နှောင်းဝင်ခိုင်းသလားငါမရှိခဲ့လိမ့်မယ်လို့ပြောခိုင်းသလားအမလေးကြောက်เสียရကြီးပါလားဒကာရမတို့ဘ누구ကပြောခိုင်းတာလဲအဲ့ဒါသေကံကြီးများမှားရမရေးမှနေလိုက်သေးတယ်ဘ누구ကရေးခိုင်းတာပါလေဘ누구ရှင်မဘယ်လောက်ရှိတယ်ဘယ်ဝရှင်မဘယ်လောက်ရှိတယ်ဘယ်မှာနေမျိုးရှိတယ်အစရှိသေးနဲ့လူကြီးပြီပြီဒိဋ္ဌုပါဒံတွေကလာလိုက်တဲ့ဖြစ်ချင်းနဲလားရှင်တွေမျိုးတွေပြတ်ကုန်အောင်မရရယူစရာတွေဟာထက်ကုန်လိမ့်မယ်ဆိုပြီးဒိဋ္ဌုပါဒံသာသေကံကြီးနဲ့ဒိဋ္ဌုပါဒံသာလာတာပဲအင်းဗျာဒိဗိဒုက္ခမရဏမိဒုက္ခဆိုပြီးဒုက္ခသစ္စာကြီးများငောင်းသွင်းနေမင်းမလားအောင်းမေတော့မဟုတ်သေးဘူးငါမရှိကုန်ခဲ့ကုန်လေမင်းငါနင်တို့မသိတာတွေတဘုံကြီးကြံနေတဲ့ကဲရေးချက်ချွတ်ချက်ဟာဘာခိုင်းတာတော့ကြောက်စီဟုတ်မှာဟုတ်ပါ့မလားဟုတ်ပါဘူးကြောက်စရာမကောင်းဘူးလားအင်းဒီကနေ့မှဒကာရမတို့အပယ်သွားမဲ့ဥစ္စာကိုအရင်ဆုံးကလုတ်ခဲ့တာတွေဒိဋ္ဌုပါဒံတွေအားမရတဲ့နဲ့ဒေဂန်ကြီးဖြည့်ဆွဲယူသွားပြီးမပြန်ငန်းသွားမယ်လို့လုပ်လိုက်ပြီဒီလိုပဲမရောက်ဘူးလားရောက်ဒါနှိမ့်ချပြောတာမဟုတ်ဒိဋ္ဌုပါဒံဆိုးတာကိုပြောတာဒကာကျော်ရိမ့်မိလားဘလို့ဆိုးလို့ဒါပြန်ဒီပြန်အခုတို့ရေသာဆဲဆန်းပါဦးဗျာဒိဋ္ဌုပါဒံရင်ဖြုတ်ကြပါလို့ဒကာကျော်ဘာလို့วะဒိဋ္ဌုပါဒံရင်ဖြုတ်လိုက်တော့ဒကာရမတို့အပယ်လေးပါလွတ်တယ်ဆိုတော့တော်တော်နေရာကြပြီမဟုတ်လားကဲဒါဖြင့်အလုတ်တကအလုတ်ထဲမှာအရေးကြီးဆုံးလို့ကိုယနေ့စပြောပါတယ်ဆိုတာဓမ္မတွေသိကြပါပြီဘာအရင်လောက်ရမလဲဘုန်းကြီးသဘောဖရာကြီးစိတ်ထားနှစ်ခုစလုံးရှင်းပြပါမယ်ဒကာဦးတို့နော်ဒိဋ္ဌိအရင်ဖြုတ်ပြီးသူတာတာကောင်းဒိဋ္ဌိကိုရှေ့ထားဖြုတ်ပြီးတော့မှလှူတန်းတယ်လို့အမှန်တန်ကောင်းမင်းမဒိဋ္ဌိပါတဲ့လူဆိုလို့ရှိရင်တခါလဲဒကာရမတို့မတ်ဖို့တားချတယ်သုတိတော့မတားဘူးတနေ့ကတခါပြောတာမဟုတ်လားဒိဋ္ဌိပါတဲ့လူအိမ်မတ်ဖို့ကြရောက်ကြလားအင်းသုတိတော့ဒိဋ္ဌိသတ်တယ်
ตบจักก็เดชิตุไปได้ครั้งจ้ะแล้วရှင်ๆน่ะอุติเลยไม่ตาหูนิพพานบ่ตาบ่แต่เพียงตุชื่อท้าลงออกมาล่ะนอกท้าลงออกมาเอ้อตะกะจวยรู้อ๋อเยจี้เลยสรุปบ่ล่ะบ่ล่ะอูล่ะกายดาเพียงเดชิตุไปเนี่ยซวยตรงลูกไม่พูดไม่รู้โอ้เดชิตุซวยล่ะตะกะธรรมรู้ขันธ์5บ่มาซวยเลยเป็นมาซวย ขันธ์5บาซวยเลยสรุปธรรมะโหดาหมัดท้ายตาบ่ดาชื่อน้ำมาปะท่าดาบาบาเลยเอริขันธ์5บามาซวยเลยขันธ์5บาเป็นเนี่ยซวยตรงนี้สรุปရှင်ဖြင့်ง่าไม่จิเนล่าง่าไม่จิเนสรุปอศีอศีอยู่กูง่าลุกง่าไม่จิเนสรุปโหอ่ะดะกะธรรมะโหอู้แท้จิล่ะอศีจิล่ะ ဖြူတာပြန်ဖြူတယ်အသားရေအရှင်းပေါ့ဗျာညိုတာပြန်ညိုတယ်အသားရေအရှင်းမကြည့်ကြဘူးအဲ့ဒီအရှင်းယုတ်ကိုဒကာဓမ္မတွေကငါမကြည့်စမ်းနဲ့ဆိုတာအရှင်းယုတ်ကိုငါလုပ်တယ်ယူပက္ခန္ဓာဘာလုပ်လိုက်ပါသဘောကျအဲ့တော့ဒါရင်ယူပက္ခန္ဓာကိုလည်းဒိဋ္ဌိကဆွဲတာဒါဖြင့်ယူပက္ခန္ဓာဆိုတဲ့အရှင်းယုတ်ကိုဒကာဓမ္မတွေကအရှင်းယုတ်လို့လည်းမသိအနိစ္စလို့လည်းမသိ ทุกข์อนิจจาเลยไม่ติทุกข์อนิจจาเลยไม่ติเตยสิกาลปะลงจริงๆก็ไม่ควบควบป่ะควบครับตบจักพี่น้องแก่ตะคาตั้วบ่าวเวทนาเวทนาเสร็จแล้วตะกะเจอตะมิ้นเลยบาลีซะก้องแน่คาจ่ะတော့เอ๊ะวนตาแห่ล่ะลูกไม่เห็นมันน่ะเปล่าครับตะกะเตยก็ซะก้องแน่ครับบาเปิ้ลโหลงาซะก้องโหเอ๊ะวนแม่ตายะดีเด้ตะนี่ก็เลยงาแค่จี้กว่า ทีนี้ก็บาซาซาค้านี่ล่ะเว้ยอะกูก็เป็นงาบาซาซาชูล่ะพี่เอ้ยเวทนาโหบาซวยเลยเปียงาซาก้องน่ะเปียตะบอดจ้ะเอ้ยงาบ่เปล่าให้แค่เลยแม้งาบ่เปล่าให้แค่เลยแม้กิริกิริยาโกหะตุหะเลยตีดาบ่ฮู้ฮ้องาเปล่าเลยเลยกูต้อต่อได้เลยสรุปมัดท่าล่ะนี่มัดท่าได้ปัญญานี่ตูเปล่าไล่ก็แตกบ่ครับเอ้อล่ะเปียงาโหงาฉันไล่จ้ะงาบ่เปล่าให้อลวยไปเลยมา ตัวอะไรหมัดหมัดอะไรก็เลยอลวยไปได้ยะล่ะอวยหลูจิอ่ะงามหมัดท่าล่ะกูเนี่ยเอ้อล่ะจังงามสิแค่แม้รู้ပြောล่ะด่าပြောด่าเอ้ปัญญากูงาซ้วยน่ะตบจักเตียนนี่ตรุษดาปิดท่าเลยมั้ยดีไซน์มาตรุษปิดท่าเลยมั้ยสรุปရှင်ภิญีโพเนี่ยดีไซน์เนี่ยกัดท่าดาตองมาแต่เอาไม่ยอมไหนกูงาแม้ไม่ใช่เบ้เนี่ยลงไม่รู้กูจีซานตรุษซ้วยยันไปไปไล่ได้สออลวยจิดีงาชื่อรู้กูเปลี่ยนไปไล่เลยดาต่อตัวได้เลย กูหมัดท่าล่ะเลยงาทิ้งเนี่ยปัญญาโหบาทิ้งเนี่ยเสรณาโหงาทิ้งเนี่ยเนี่ยกะธรรมะฤาญาณนี่ရှိပါသေးတယ်เนี่ยเสรณางาทิ้งน่ะกะงาตั้วงาตั้วจินเนี่ยมีตั้วจินตั้วไปได้ทั้งน่ะเสรณาเนี่ยเอ้องาตั้วจินเนี่ยมีဆိုတော့เสรณาโหงาไม่ซุบตบจักเอ้อกูตะกะธรรมะรู้ งาวนตาไล่ตางาวนเน่ไล่ตาตะคักนี่ไม่เยอะจังงาวนเน่เรเนนโลดงาวนเน่อะมาเลยท้องละตางาซ้อเปียเนนโลดเปียเปวยอาณีปิติยะเลยคาจังงาวนตาบาเลยสรุปวนตาละก็โลภโลภสิทธิ์ก็งาซ้อไล่เปียสรุปขันธ์5บาบาลีซ้อเลยงาลีซ้อเนี่ยတော့ขันธ์5บาเนี่ยชาท้าได้ปิติฤทธิ์จ้ะတော့งาอุสาဖြင့် ขันธ์5บางาซะไล่ได้ทุชาได้ปิชิได้จ้ะเนาะเอองาเนี่ยงาอุสางามาปยุติงาอุสาปยุบป่ะเออล่ะสกาธรรมเนี่ยงาหมုပ်งาอุสาหมုပ်สุปิริกาละญาณเนี่ยมาชิ้นทายอ่ะสวนหยามเลยไม่โชว์บ่กูงาหมုပ်งาอุสาหมုပ်หลุปิทายอ่ะเออล่ะกูเด้สกาธรรมโตตุญญตะဖြစ်อ่ะจี้ทาบาหลุมโหกะราซะยามมาฮ้อแท้ได้เนี่ยอํานันทินชะบาเด้ ตบจักตุญญโตโลกังอวกตุมโลกราชะตระตรอัตตานุทิฏฐิอุเวสะเอวังเมสุตรอติยะเอวังโลกังอวกขันธะเมสุราชะนัปปัตติติဆိုပြီးသုတ္တဏိဘပါဠိတော်အများမသေးချဟောတာကဲဒါဖြင့်ဒကာဓမ္မတို့ငါငေါ့စာပြုံးမှသာလင်ဒိဋ္ဌိကပြုံးမယ်ဒိဋ္ဌိပြုံးမှဒိဋ္ဌိပါရံကဘယ်နဲ့တော့ဒါဖြင့် เอริงางาอุสาโหงางาอุสาหมုပ်สุดะตุญญตะเพียงลงเลยป่ะครับตบจักดาเพียงตุญญตะเพียงลงป่าเลยสรอกดกาธรรมะรู้ยุ่งหลานกวยอยู่เนี่ยดกาอุไม่ปี้ดิผิดเป็ดจักกูเมญมะตาลินเนี่ย
Nyada berenyen yang berdiri, sirina berenyen sudah cipta jago, miamah kena. Oh, ngangau sama lu, cipta jago. Ngangau sama lu. Ngangau sama lu. Eh, kalau cipta miamah dahnya, tu agak sirina berenyen ne, ngangau sama sudah. Jadi apa? Ada ne, ada ni apa? Tepat dia. Dahnya lelaki ramal, karena ngawa boleh goreng, cipta miam cilu sih, ngangau sama benar ni. Eh, raja. Kerana mereka nak jadi apa pun, siapa juga. Segera dia boleh. Nampak saja cukai. Tahu aja. Yang segera dia boleh. Bahap cukai nak. Eh lah, bahap itu cukai nak. Kamu tu, mereka kaya lah. Nampak saja cukai lagi sih. Tunggu dah ramah cipta lagi. Tunggu dah ramah sekarang. Nampak lah cipta. Nampak sama lah. Eh lah, bahap aja. Eh lah, dah jom. Bumi itu orang awak ketu. Lepas ya, bumi itu dia bumi itu apa mah? Hu bumi itu ni bang yang faham ya. Yang nang aku bumi itu apa mah? Ni bang ni udah bumi itu ni bang yang mah. Dia bumi itu apa yang hu bumi itu ni bang yang cenduk. Oh, di lu sebalah sudah lah ini jemia mah. Yang nang aku bumi itu apa yang kita ni bang bumi itu? Yang ku mah yang mah. Siapa lah? Tapi yang kaya ramai, emana ye ji bo, sudah tu bapa. Tapi yang yuk boleh cipta siwan. Wenya bo, denya bo, sedi bo yang. Jaga dekuku siu, agung dunia dekuku cipta cipta faham. Tapi yang biasa kan dah nisa, sudah. Dekuku nisa pun, jangan nisa beko. Apa aja? Tapi yang kaya ramai, dekuku pun. Saya jaya, saya juga sudah siap. Wenana jaya. Sulai, abah mahu dia macam tu, dia boleh tu. Juga tu saya sih macam ni, tapi ni, juga tu sama ni nak. Eh, kalau sih ni kalau sih ni, ngangau sama, macam itu ni pun. Macam itu ni sih, dah tunggu dah, macam itu. Eh, lo, eh itu tunggu dah ni kalau sih, ho tunggu dah ni pun, ya pun ya, ada kau, aluai pun, ya pun ni nak. Tepat saja. Dah biar, dia tunggu jadah macam ni. Hubah tunggu jadah ni bangku. Dah biar, lira tuan ni dia tunggu jadah siapa? Yang nangku tunggu jadah siapa? Luar ini, luar macam ni surah siapa? Cuma macam masalah ini. Dia tunggu jadah siapa? Ini. Tepat saja. Cuma ngaya masalah ni mesti lembu. Tepat saja. Tunggu jadah macam ni lembu siapa? Mereka mesti nak kah. Tepat saja. Tunggu jadi apa sih dia? Tengok jadi orang yang aku kumpulin. Siapa la? Kau ini apa sih? Cuba jawab apa sih dia ni? Kau ni aku cuba pilihan saja tu. Jadi apa? Yang begini kalau mereka siapa kan yang apa? Ngangau salu siapa suami apa lalu? Yang ni dia siapa kemukaku? Mereka mana dia? Tengok siapa kemukaku? Naga ngubia. Nak kan suruh diri suci dalam diri. Kuar eh, kena ngabar eh, siapa eh? Ni bapa meja diri, kena ngabar eh, siapa eh? Gula yang ramai ni bapa meja, kena ngabar eh, masih gula. Tuh orang nganga, kena ngabar tu, bapa aku mak nganga usah lor, masuk eva gula, yang ni di cuci. Tu diri suci bila ni? Tepat ya. Diri suci bila biar lor. Jaga biang gua biang ni, nak kau sih bi, no? Jadi ya, jangan tu bila, kira kira biang ni barai biar, yang nang kanan ngabarai sih barai lu tu biar barai, dua dua ada bawa aku mang, ngau siaro, masuk ibu lu, malai barai biar lu siaro, kau ni lumah mui biang nak kau, ngau siar, sih lalu mui lu biang biar lu ada kau siaro, dekat ben nak kau sih. Jadi yang ni dekat, tunggu siang, mui kau, jaga gua orang lu gua. Tadi anak jenuh no. Hari ini di ni hari mana? Jadi kan matu aje. Jika ramai dia malik ba. Huga, cingkai muka kan? Yuk na ngawal, kena ngawal siapa le? Teku do dia mana? Ngau salu, tu mesuai ba. Oh, tapi, yuk na kena siapa le? Ngau salu, mesuai aku lu. Hora besok, yang cakap sekarang, di mana? Jadi kan biar sekarang yubi di kala, jika jua asuh le. Turun le kau dah banting ya. Sekarang mari Yemi. Negeri apa tu sini no?
ဒီရှင်ခေမကကယုံနာဓမ္မကိုငါငေါ့ဥစ္စာမဆွဲဘူးလို့ပြောရည်လို့ခေဓာတကကိုခိုင်းလိုက်တယ်ဓာတကပြောတဲ့အတိုင်းယုံနာဓမ္မကိုငါငေါ့ဥစ္စာမဆွဲအောင်ကျင့်ရမလဲဆိုပြီးကျင့်လိုက်တာနဲ့ပဲဟိုမှာလဲငါငါဖြစ်ဖြစ်တည်းကိုမြင်ဖြစ်ဖြစ်တည်းမုန်းပေါ့ဗျာဖြစ်ဖြစ်တည်းဒုက္ခသစ္စာမြင်ပြီးဆုံးသွားတဲ့ခါကျတော့ဟိုမှာလဲယန္တိ60သောတာပန်ကြည့်ကြပါဘုရားကြည်သံဃာဓမ္မတို့ဘယ်တရားနာရလို့တုံးဆိုတာကိုရိပ်မိ။နာငါဥစ္စာဖြုတ်တဲ့တရားနာရတာနဲ့သောတာပန်ဒီသွားတယ်။သဘောကျ။ဘာလူလို့ဘာဖြစ်ဟုတ်သေးရလား။ယုံနာခန္ဓာ၅ပါးကိုဘုကနာငါဥစ္စာမဆွဲပါဘူးလို့ပြောတာနဲ့ယန္တိတွေကလည်းဒါသကပြောတဲ့အတိုင်းနာငါဥစ္စာမဆွဲပါဘူးလို့ခေမကကပြောလိုက်တဲ့အတိုင်းသူတို့ကြင့်ကြံလိုက်တာနဲ့သူတို့လည်းဘာဖြစ်အဲသောတာပန်ဖြစ်ခြင်းငါငေါ့စာပြုတ်ဖြစ်တာသိကြပါလားသောတာပန်ဖြစ်ခြင်းဒါပြုတ်လိုက်လို့ရှိရင်သောတာပန်လောက်ပါဒါပဲရှိအဲဒီမှာယန္တိ60ဒီတရားဥည်တရားသွားနာတာမဟုတ်ဘူးနော်ဘုရားတရားတစ်ဆင့်ယူလာတဲ့ခြေကမှာတစ်ဆင့်နာယူတာနဲ့သောတာပန်ဖြစ်အဲမနာရပဲနဲ့လည်းသောတာပန်မဖြစ်နိုင်ရိပ်မိပြီနော်ဒါနဲ့ယန္တိတွေကသူတို့လည်းသောတာပန်တည်တာသိကြတို့လည်းဟန်ကြပြီတို့ဆိုလည်းအမနာဟောကောင်းတဲ့ပုဂ္ဂိုလ်တူတယောက်ငါတို့စီကြွပါပင်းရမှာလဲသူကမမာဘူးသူစီတို့သွားတရားနာရမှာလဲသူကြောင့်ကရှင်ချင်းလေးတို့ကလည်းဝါရှိတယ်ဆိုပြီးကလည်းဒါတကပဲတတိယချိန်ပြန်လွတ်မယ်ဆိုပြီးကတည်းပြန်လွတ်ပြန်ဒါကသွားရုံကွာရှင်ခေယံကစီသွားလိုက်ပါဦးငကဟုတ်ရှိတဲ့ကြီးသောမေးကြည့်စမ်းပါဦးကွာယုံနာဓမ္မတွေကငါငေါ့စားတော့မဆွဲဘူးလို့ပြောတယ်ငါငေါ့စားလို့မဆွဲဘူးလို့ပြောလို့ရှင်ဖြင့်အရှင်ဘုရားရမ်းတာဖြစ်ပလားလို့မေးခဲ့ဒီအကွက်ကြကြမေးတာဒကာဓမ္မတွေဒါရမ်းကြီးတွေကမေးခိုင်းနေနော်ဒါနဲ့ရှင်သာဒကာကဒကာအောင်သွားပြန်တော့ဗောဗျာ၃ခေါက်ရှိသွားပြီအရှင်ဘုရားရမ်းကြီးတွေကလောက်လိုက်ပြန်တယ်ဗျာအရှင်ဘုရားကယုံနာဓမ္မကိုခန္ဓာ၅ပါးကိုငါငေါ့စားလို့မဆွဲဘူးလို့အရှင်ဘုရားပြောလိုက်တာကိုတပည့်တော်ပြန်ပြောတော့ယန္တိတွေကတစ်ချက်မှားလိုက်ပြန်ပါတယ်ဘုရားတစ်မျိုးအရှင်ဘုရားကငါငေါ့စားလို့မဆွဲတော့ဘူးလို့ဆိုလို့ရှိရင်အရှင်ဘုရားရမ်းတာလားလို့အမေခိုင်းပါတယ်ဟောမမရဲ့နဲ့တကအောင်ဖြင်းနေရတာကြာပါတယ်ဒါတကမင်းလည်းပြန်ရသွားရတာဒီလည်း၃ခေါက်ရှိပြီတဲ့တို့ဆိုလည်းသွားပြောလိုက်ပါဦးယုံနာဓမ္မတွေတော့ဖြင့်ငါလိုလိုတော့ခြင်းနေသေးတယ်တဲ့ငါအစ်စ်လိုတော့မခြင်းတော့ဘူးနှစ်ချက်ပြေလိုက်တယ်ဒီခါဒါသတိဌာနတော်မှာဒီတရားမှာဒါလိုရင်ယုံနာဓမ္မတို့ငါလိုလိုတော့ခြင်းနေသေးတယ်ငါတကယ်ဖြစ်တယ်လို့တော့မယူတော့ဘူးဆိုတော့ဒိဋ္ဌိငါတော့ပြုတ်ပြီမာနငါကြံနေသေးတယ်ပြောလိုက်ရိမ့်မိသလားပါတယ်လို့ဣမေသူပြန်စသုခံတယ်သူဤဥပါရณะခန္ဓာတို့ဤ၅ပါးသောခန္ဓာတို့၌အဓိကတာငါလိုလိုတော့ခြင်း၌ခြင်းနေပါလေ။အဟံပါဏအဟံပါဏသမိငါဟုရေကနတမနုပတ္တိမရှိဘူးလို့ငါလိုလိုတော့ခြင်းနေသေးတယ်လေ။ငါလိုတော့မရှိတော့ပါဘူး။ဒီအိဗယ်ရင်းမိဗလား။ငါလိုလိုခြင်းနေတဲ့အခြင်းကလေးကတော့ကြံသေးတယ်။ငါအစ်စ်လားဆိုတော့လေဒီလိုတော့မရှိတော့ဘူး။ရင်းမိဗလား။ဒါဖြင့်ငါလိုလိုတော့ခြင်းရမရှိပါသေးတယ်ပဲငါအစ်စ်တော့ဖြင့်မဟုတ်တော့ဘူးလို့ရမ်းကြီးတွေတွားလျှောက်သွားသဘောကျဒါဖြင့်သူဟာသောတာပန်တရားကအနာဂံတည်လို့သူအနာဂံရန်လို့စောစောကပြောထားတယ်အဲခေမကကအနာဂံရန်ကခဲလိုက်တာငါယုံနာဓမ္မခန္ဓာ၅ပါးကိုငါလိုလိုတော့ခြင်းနေသေးတယ်တဲ့ငါအစ်စ်လိုတော့ဖြင့်မရှိတော့ပါမမှတ်တော့ပါဘူးလို့ဖြေလိုက်တာအဲ့ဒါသွားချက်ချူကွာသဘောကျလားအဲ့တော့သူပြောလိုက်တဲ့စိတ်ခါအာဘောဓာအနာကံကပြောလိုက်တဲ့စိတ်ခါသဘောဓာတခါကျွယ်သိပြီလားယုံနာဓမ္မကသူဘယ်လိုလိုသင်သေးတယ်ငါတကယ်ဟုတ်တယ်လို့တော့ငါတကယ်ဟုတ်တယ်လို့တော့မြင်ဘူးတဲ့ငါလိုလိုတော့သင်တော့သင်နေတယ်သဘောကျဒါဖြင့်ဒီလေးပဲရှင်းသားမာရကဓမ္မတွေပါတယ်လို့မာနငါကြံသေးတယ်ဒိဋ္ဌိငါဒိဋ္ဌိငါမကြံတော့ဘူးတပည့်ကြဒါဖြင့်ဓမ္မတို့ဒီအိဗယ်လေးဟာက
အနာဂံကဖြေတာဖြစ်တော့ကြောင့်ခင်ဗျားတို့လေးစောစောမှတ်ရမယ်မာနငါကပါတဲ့ကြံတယ်ဒိဋ္ဌိငါကတော့ဒိဋ္ဌိငါကတော့ပြုတ်သွားပြီသဘောကျပါလားဒါဖြင့်လေဓမ္မတို့ဩမာနငါနဲ့ဒိဋ္ဌိငါတွေဘယ်သူကချက်ပါလိမ့်မလဲလို့မေးတော့မာနကိုချက်တယ်ဒိဋ္ဌိကအောက်မက်ကဖြတ်ချိုင်မာနကဖြတ်နိုင်ရလားအောက်မက်သုံးပါးကမဖြတ်နိုင်ဘူးမာနကသာမဆိုးဘူးလားအဲသိုးပင်ဆိုးညာတော့လေအဲ့ဒီမာနကအပယ်ကျတယ်မာနမဟုတ်ဘူးဒိဋ္ဌိရောက်မှာပယ်ကျရရင်းမိဘူးလားအင်းဒါဖြင့်ဒကာဓမ္မတို့စဉ်းစားပါဒိဋ္ဌိငါအရင်ဖြုတ်လိုက်လို့ရှိရင်မာနငါဟာကြံမင်းကြံညာတော့လေအပယ်လေးပါးတကားပိတ်ပြီးဒီကလာနေလို့ဆိုရင်တော့မရှိဘူးသို့တော်သူ့မှာတော့ဖြင့်ယန်းကြီးတွေကယန္တာလားလို့မေးလို့ "तू ဟာယန္တာမဟုတ်ပါဘူး"ခြေလိုက်ခင်မကယန္တာလားလို့ဒါတကအမေးမခိုင်းဘူးလားမေးခိုင်းတဲ့အခါကျတော့ "तू တော့ယန္တာမဟုတ်ပါဘူး"ဆိုမဟုတ်ပေမဲ့ခန္ဓာ၅ပါးအပေါ်မှာတော့ငါလိုလိုတော့ခြင်းနေသေးတယ်ငါအစ်စ်ဖြစ်တယ်လို့တော့ तू မရှိတော့ပါဘူးမယူတော့ပါဘူးငါလိုလိုတော့ပါလားငါအစ်စ်ဖဲလို့တော့လေအဲ့တော့ငါလိုလိုအခြင်းသာရှိပါတော့တယ်ဒကာရမတို့ငါအစ်စ်ဖဲလို့ဆိုတာတော့မရှိဘူးဆိုတော့ဒိဋ္ဌိတော့ပြုတ်တယ်မာနတော့မာနကြံသေးတယ်လို့ तू ပြောလိုက်ရိပ်မိလားဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမာနကြံတာကိုဘုန်းကြီးကဒီလောက်ပြည့်မစုဒိဋ္ဌိအရင်ပြုတ်စေခြင်းနဲ့ဆိုတာဒီဝတ္ထုခေမကရဝတ္ထု၆တဖြင့်တရားအောင်ရင်းမရှိဘူးအပေလေးပါရှားတာကမာနကရှားတယ်လားဒိဋ္ဌိကရှားတယ်သဘောကျဒါဖြင့်တရားဓမ္မတို့ဒိဋ္ဌိချုပ်ဖို့အရေးကအမှန်တန်ရင်းမရှိဘူးအဲဒိဋ္ဌိချုပ်ဖို့အရေးကတပည့်တို့ဘယ်လိုပြောအောင်မအောင်လို့မမေးနဲ့တော့ဖြစ်ပြတာမြင်မရှိစိတ်မြင်စိတ်ဖြစ်ပြမြင်လဲဒိဋ္ဌိချုပ်တာပဲဝေဒနာဖြစ်ပြမြင်လဲမြင်ကြတော့ကမီးလေးလင်းလာလိုက်သေသွားလိုက်ဒီမြင်မျိုးဟုတ်ဘူးအဲအခုဖြစ်တဲ့တရားလည်းအခုမရှိဘူးသိရင်ပြီးတာစိတ်ကလေးကလည်းအခုဖြစ်တယ်အခုမရှိဘူးဝေဒနာလေးကလည်းမရှိဘူးဆိုတော့ညာနဲ့သိနေပြီးတာရေးမိကြပါလားညာနဲ့သာဖြေနေသိသေးပါတရားဓမ္မတို့ကဒါဒိဋ္ဌိပြုတ်နေတာပဲရှင်းမလားအဲ့တော့ဒိဋ္ဌိပြုတ်ဖို့ရာရေးရခဲရမလားဒါဖြင့်အပေတရားကိုပွင့်နေတာဒိဋ္ဌိမပြုတ်ရင်ပွင့်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်အပေတရားပိတ်သဘောကျဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိဟာရှေးဥစွာရေးကြီးတယ်လို့ခဏခဏသတိပေးတာလဲဒကာသိရှင်းပြီရှင်းပြီနော်ကဲအခုအဖြေကဘယ်လိုထွက်လာတော့လို့မေးတဲ့ခါကျတော့ဒါကအမေခိုင်းတဲ့ယန်းကြီးတွေက၃ခေါက်မြောက်နော်အရှင်ဘုရားငါငါဥစ္စာလို့မဆွဲလို့ရှင်ရှင်ခင်မကားအရှင်ဘုရားကယန္တာလားလို့မေးလိုက်မေးလိုက်တော့ငါယန္တာမဟုတ်ဘူးဘုရားဖြေတာတော့ရှင်ခေမကငါယန္တာမဟုတ်ဘူးတဲ့ယန္တာတော့မဟုတ်ပါဘူးတဲ့တို့တော်လဲငါခန္ဓာ၅ပါးကိုတဲ့ငါလူလူတော့ခြင်းတော့ခြင်းတယ်တဲ့ငါအစ်စ်ဖြစ်တယ်လို့တော့ငါမြူတော့တပည့်ကြငါလူလူတော့ငါအစ်စ်ငါပဲလို့တော့အစ်စ်ငါပဲလို့တော့မယူဘူးဆိုတော့ဒိဋ္ဌိငါပြုတ်တယ်မာနငါအဲ့ဒါဖြေလိုက်တာအဲ့ဒါရှင်ခေမကကပြန်သွားအရှင်ဘုရားတဲ့ယန်းကြီးတွေကယန်းကြီးတွေကမေးခိုင်းတဲ့တိုင်တပည့်တို့သွားမေးပါတယ်အရှင်ဘုရားတဲ့ငါငါဥစ္စာပြုတ်လို့ရှင်ယန္တာလားလို့မေးတော့ "तू ယန္တာမဟုတ်ဘူး"လို့တောင်းဝန်ခံပါတယ်သဘောကျအဲ့ဒါယန္တာမဟုတ်ဘူးဆိုတာလဲတောင်းဝန်ခံတာသိလိုက်တဲ့ဖြင့်ဒကာရမတို့သောတာပန်သရကအနာဂံဖြစ်တယ်လို့ तू ပြောတယ်ရှင်းမလားသောတာပန်သရအနာဂံတော့ तू ဖြစ်ပါတယ်တဲ့တို့တော့ယန္တာတော့မဟုတ်ဘူးအခု तू ကြားနေတာလဲ तू ရှင်းမပြဘူးလားခန္ဓာငါးပါးရှိလိုက်တဲ့အခါငါလိုလိုတော့ခြင်းနေသေးတာပဲငါအစ်စ်လားလို့ရှုလိုက်တဲ့အခါကျတော့လဲငါအစ်စ်တော့လဲဒီဟာတော့မခြင်းတော့ဘူးငါအစ်စ်တော့မဟုတ်ဘူးတဲ့ဒါအိစ္ဆဒုက္ခအနတ္တဒုက္ခသစ္စာပဲဆိုတော့ तू သိတယ်ငါလိုလိုခြင်းရရတော့လဲကြံနေသေးတယ်ဆိုတော့တရားကျွဲစဉ်းစားစမ်းဘာငါကြံနေတာမာနငါကြံတယ်ဘာကြံပြီးတော့ဒိဋ္ဌိငါကပြုတ်တယ်ဒါဖြင့်ဒိဋ္ဌိငါနဲ့မာနငါထူးလားငါအစ်စ်တင်နေလို့ရှိရင်ယုံနာဓမ္မတွေကငါအစ်စ်တင်ဒိဋ္ဌိဩဒါငါလိုလိုပဲပြောငါလိုလိုချင်းအောင်ချင်းမလေးတော့ပြောနေတာကတော့မာနပါကိစ္စမရှိဘူးသဘောကျဒါနဲ့ရှင်ဒါရကဒါကတည်းပြန်တော့ပြန်တယ်
ชอบก็ชื่อตาเจนตาไปยันนี่เลยไม่ละยันนี่ก็ไอ้เป็นแม่เปลี่ยนแกล่ะเปลี่ยนแกเป็นน่ะชื่อตรงกว่าตัวอะไรงางาอุษาไม่รู้สู้เจนเอาเส้นเปียยันดาล่ะรู้ตะบี้ดอกไม่บาดเส้นเปียไม่เคยเนี่ยแต่งางาเราไม่รู้เลยตีเล่นตาวันท่านเนี่ยยิ้มไม่ละยันดาเราไม่รู้เลยยันดาเราไม่รู้เลยตัวท่านงางาว่างาชื่อจริงแกขาจะเลยเส้นเพียงเนี่ยงาลูลูชิงเลยอ่ะจําได้ ตะเกเรงาลาโลโซปิญญาเนจิไลเดขาจะเพชเปทุกขะทิศาเวเมนเดเรงาหมุ่มมั่นเตชาติเดอะเชงาราชีดอเดอะซวยงาไม่ชื่อตะบอดจะอะเชงาร่ออะซวยเดชิอุปาระงาร่อไม่ชื่อสรดุโกไรไม่ชื่อล่ะเอริเดมาเดกะระมะรู้อ๋องาจั่นไดอะเปยยกเดโลอ้อมเมมเนจาเนมานะงาจั่นดาก็อะเปยไม่ยก ဒိဋ္ဌိအချင်းငါကြံမာတာဆိုရင်ရတယ်ဆိုတာသဘောကျအားလုံးကျင်းနပ်ပလားနောက်နေပြင်ကြရလို့ရှိရင်မေးတဲ့ပုဂ္ဂိုလ်ရောဖြေတဲ့ပုဂ္ဂိုလ်ရောဒကာရမတို့အထက်ခါတွေပြုတ်ပြီးတဲ့ရန်တာဖြစ်လေဦးမယ်ယနေ့တော့နိုင်သိသွားပြီနေပြင်မှာဆက်နာ